ပိုင်းဖြတ်ပြီးတော့လွတ်တော်မှဦးလင်းစော်ထွန်းဟာမလ16ရက်နေ့ကကုဒေးဆက်ကိုတင်မြောင်ယုံချင်းမှာပြန်ခေါ်တက်တွေကိုစစ်ဆေးရမှာတနက်သမားကြီးလည်းရှင်းနေဖြစ်သူဦးကျော်ကျော်ထားရဲ့မေကုံမေမြတ်မှုအပေါ်မှာရင်းဆိုင်ဖြစ်တယ်လို့ထွက်ဆိုချင်တာဖြစ်ပေမဲ့အောင်ဆိုလို့မှာရင်းစော်ထွက်ဆိုခဲ့တာနဲ့ပတ်သက်ပြီးပြန်လည်းတောင်းပန်ခဲ့ပါတယ်ဒီထွက်ဆိုမှုကြောင့်ရင်းဆိုင်အောင
တာ CID မှာ15မိနစ်ခန့်အခုသူအချိန်ချင်းခါခါတောင်းပန်တယ် तू ဟာသူ့ရဲ့စိတ်ထဲမှာတကယ်တော့ तू ပြောချင်တာမြင့်ဆွေဆွေပြောချင်တာအောင်ဆွေဆွေ तू မှတ်ထားသွားတယ်ဆိုတဲ့အကြောင်းကိုအချိန်ချင်းခါတောင်းပန်တယ်တက်တည်ဖြစ်ပြီးမှမီဒီယာနှစ်ယောက်ပါတယ်အဲသူ့ကိုကိုကက်တဲ့ခါမှာ तू ဟာရိုးတော့တော့မားရနေတယ်ကွာတတ်မှတ်တယ်တကယ်လို့ तू ဟာအချမ်းစီတစ်ခုခုနဲ့ကိုဒီလိုပြောဆိုပြီးတော့တခုမှအချမ်းစီနေသလားဆိုတဲ့အတွင်းနဲ့ကိုသူ့ကိုထိတဲ့တော့တွေ့ရင်ဖြစ်တယ်သူခေါ်ယူတွေ့ဆုံတောင်းပန်တာကိုတောင်းတွေ့ရင်ဖြစ်တယ်အဲလူအကက်ခတ်ကြည့်လိုက်တဲ့ခါမှာသူကကိုယ်စိတ်တယ်မို့နော်ဟိုဘလူးခေါ်မယ်မျောလင်းမဲနဲ့သူပစားကမှတ်ထွက်သွားတယ်လို့အဲလိုတတ်မှတ်တဲ့အတွက်သူ့ကိုခွန့်လွတ်လိုက်ပါတော့ဒါမှမဟုတ်သူဒီလာဒီနေ့တရားဆွဲဖို့လာတာပေါ့သူကတော့သူပြောချင်တဲ့ပုံစံကတော့သူတရားရုံးအတွေ့အကြုံအားနေတဲ့အတွက်ရှင်းနေတဲ့လက်ပတ်မင်းမြန်းမှုကိုသူကစိတ်ရှုပ်ထွေးပြီးတော့မြင့်ဆွေလို့သူပစားကဟိုထွက်သွားတဲ့စကားလုံးကတကယ်တော့သူကောင်းတယ်မှာသူပြောချင်တာအောင်ဆိုးသူပြောလိုက်တဲ့စကားလုံးကတကယ်တော့သူကောင်းတယ်မှာမြင့်ဆွေဆွေပြောချင်တယ်ဆိုတော့ပြောပြတာစကလုံးမှာရင်သွားတာပါလေ तू อ่ะအချိန်ချင်းခါတောင်းမနဲ့ပြီးကိုလိုအပ်ရင်တရားရုံးမှာပြန်လည်ထွက်ဆိုပြေးမယ်ဆိုတဲ့အကြောင်းအားလုံးသူတောင်းရည်ဆိုတဲ့အကြောင်းကိုထပ်တစ်ခါပြောတော့ပဲဒီဥက္ကဋ္ဌကိစ္စဖြစ်ပေါ်ခါစားမြင့်ဆွေဆိုပြီးတော့ဒီဂျာနယ်မှာပါလာတဲ့မိမတက်တဲ့ယောက်ျားတယောက်မတက်ရိုက်ထားတဲ့ပုံပေါ့နော်ယောက်ျားပင်ပင်သေးသေးနဲ့အဲတပ်ပုံကနှစ်တန်းကြာပြီထင်တယ်ကြည့်ရတော့အဝေးရဲကရိုက်ထားဖြစ်တယ်အဲ့တော့မြင့်ဆွေဆိုတတ်မှတ်ထားတယ်ကိုတို့ဒီသတင်းကြားတဲ့လောက်ကတော့မြင့်ဆွေဆိုတော့မန္တလေးကဖျားရှီအောင်ဖျားအထုလို့သူပြောပေါ့နော်ရှီအောင်ဖျားအထုလို့လို့ရောင်းပြီးတော့တိုင်းမှာအကိစ္စနဲ့ပတ်သက်အသက်ခံရလို့ကြားတယ်။အမှန်တရားတော့ဒီကိုနေဝင်းတို့အကိုတို့သာပေါ်မလာလို့ဆိုဒီဇလန်အသက်ခံရတဲ့မြစ်ဆွေဆိုပြီးတော့အဲ့ကိုခေါင်းတည်ပြီးတော့ဇလန်ဖြတ်ပြစ်မဲ့သဘောရှိတယ်။တစ်ဖက်ဖွဲ့စီရဲ့ချိုးရင်ကြံစီမှုပါပေါ့။အဲကိုနေဝင်းလည်းဝင်လိုက်တယ်။အကိုလည်းဝင်လိုက်တဲ့အခါမှာသူတို့ရဲ့ကြံစီပြပြားသွားပြီးတော့ဒီရင်းနှီးချင်းတွေဒီဖြစ်ပေါ်လာတယ်လို့ကိုယ်ကလည်းပြောလိုပါတယ်။ဒီနေ့စစ်မေးတဲ့တာမွေမျိုးမရဲစခန်းနယ်တဲ့အရာရှိရဲဟုတ်ကိုစစောထုံးဟာတရက်ခန့်စီယာမျိုးမှာမှတ်ပုံနဲ့ဆက်တက်ခုရှိတယ်လို့ဖြေကြားခဲ့ပြီးမြင့်စင်ဆိုတာဟာကို့အနီးနားကလူတွေလည်းဖြစ်နေတိုင်းကြောင့်တရက်လို့ရှိနေဦးခင်မောင်ထေကပြောပါရယ်။ကိုစီယာဖြူစီမှာမှတ်ပုံနဲ့ဆက်တက်ခုဆိုတဲ့အကြောင်းအာကိုစစောထုံးကိုစစ်တဲ့အချိန်မှာပေါ်လာတာ။အဲ့တော့မှတ်ပုံနဲ့ဆက်တက်ခုဆိုတာကကိုစီယာဖြူနာမည်ဂျင်းနဲ့ကြီးပဲမှတ်ပုံနဲ့ဆက်တက်ခုတာနော်။တခြားနာမည်တွေရောမရှိနိုင်ဘူးလား။အလားတူပဲပေါ့ဗျာ။ဒီလောက်တောင်မှတ်ပုံနဲ့လုံနိုင်တဲ့လူတယောက်အနေနဲ့နော်။နောက်ထပ်လူတယောက်ကိုနောက်ထပ်နာမည်တစ်မျိုးနဲ့နောက်ထပ်မှတ်ပုံနဲ့တစ်ခုနဲ့လည်းရှိနိုင်တာပဲလေအဲ့တော့မြင့်ဆွေဆိုတာဒီဝေးဝေးမရှာနဲ့အနည်းလေကြည့်အောင်ဒီတည်းကဒီတည်းကလူတွေပဲလားဒါပြောလို့မရဘူးလေဟုတ်တယ်မလားခင်ဗျာလူတယောက်ထဲမှာမှတ်ပုံနဲ့စက်တစ်ခုရှိနေတယ်နော်မှတ်ပုံနဲ့စက်တစ်ခုတိမ်းသွားနိုင်တယ်မှတ်ပုံနဲ့ကိစ္စလေးနဲ့လည်းတခြားနေရာတွေမှာဖြည့်ရှင်းနေရပြီဟိုနာမည်လွဲပြီးတော့မှတ်ပုံနဲ့နံပါတ်တူနေတာလုံးဝလို့ရှိရင်လည်းမှတ်ပုံနဲ့နံပါတ်တွေလွဲပြီးတော့နာမည်တစ်ခုတည်းနဲ့ဖြစ်နေတာစသဖြင့်မျိုးစုံရှိနေနိုင်တယ်အဲ့တော့သူနဲ့ပတ်သက်တဲ့လူတွေကလည်းဒီနာမည်နဲ့ဒီမှတ်ပုံနဲ့တစ်ခုရှိပေမဲ့နောက်ထပ်လည်းမြင့်ဆွေနာမည်နဲ့မှတ်ပုံနဲ့တစ်ခုရှိရင်ဘယ်နဲ့လုံးလဲအာဘလို့မပြောလို့မရဘူးအဲ့တော့လူတယောက်ကိုကျွန်တော်တို့ကနံပါတ်တမျိုးနဲ့တည်ထားပေးမယ်နောက်ထပ်အဲ့ဒီလူကိုပဲနောက်ထပ်လူတယောက်ကလည်းနောက်ထပ်နံပါတ်တမျိုးနဲ့တည်နိုင်တယ်ဆိုတဲ့အနေအထားတွေကအများကြီးပဲလေဒါကြောင့်မလို့အခုမှတ်ပုံတင်အများကြီးတွေ့နေရတယ်ဆိုတာကလည်းနော်မြင့်ဆွေတီသူရောမဖြစ်နိုင်ဘူးလားဆိုတဲ့ကိစ္စတွေကအများကြီးစဉ်းစားလို့ရတဲ့အကြောင်းအရာတွေအများကြီးပဲလေကွာဒါကြောင့်မလို့ဓာရီနဲ့ပတ်သက်ပြီးရင်ရှင်းရလင်းရပါလိမ့်မယ်အဓိကတရားခံဖြစ်တယ်လို့ပြည်ထရေးငွေကြီးဌာနကထုတ်ပြန်ထားပြီးထပ်ပြေးလွတ်မြောက်နေသူကိုအောင်ဝင်းခိုင်ကိုတရားရုံးကပြည်သူတွေအနေနဲ့ဘယ်ချိန်ဘယ်နေရာမှာတွေ့တွေ့ဖမ်းဆီးပြနိုင်တဲ့ပုံမှန်နဲ့ဖမ်းဝရမ်းထုတ်ထားတာဖြစ်ပါတယ်။ဒီနေ့ရုံချိန်မှာပြန်ခေါ်တပ်တည်38ဦးတင်သွင်းထားပြီးပြန်ခေါ်တပ်တည်4ဦးကိုဆင်မေးခဲ့တာကြောင့်တပ်တည်38ဦးလို့စစ်ပီးသွားပြီလည်းဖြစ်ပါတယ်။နောက်ထပ်ရုံချိန်ကိုမလ22ရက်နေ့ကိုချိန်ဆခဲ့ပြီးတရားခံတွေကိုဆင်မေးဖို့အတွက်သာတရားရုံးမှာမှတ်တမ်းတင်ရမှာဖြစ်ပါတယ်။